ဆိုတော့ဒီနေ့ကျွန်တော်တို့ဆွေးနွေးတဲ့ဟာကတော့ဆိုစိုက်တီမှာဖြစ်နေတဲ့ဟာတွေပြီးတော့ကျွန်တော်စက္ကန်သမှုတွေခံနေရတဲ့ဒါတွေကကြွေးကြွေးပါပါပြတဲ့ Okay ကျွန်တော်နာမည်တန်ကျော်ဖြစ်ပါကျွန်တော်တောင်ဝါကွန်ဆက်ရှင်ရခိုင်ပြည်နယ်စစ်ပြေမြောက်မှာပါအမေတက်ကတော့မပြီးရတဲ့ကျွန်တော်ကြောင်းတက်ချင်တော့ တက်ကတော့နားရတဲ့ကျွန်တော်တို့တောင်ဝါကွန်ဆက်ခေါ်မှာရောက်လာတယ်အဲ့ကနေပြီးတော့ဒီထောင်မှာဒီရောက်ဆင်းပြီးဒီစီရဖြစ်လာကျွန်တော်ကလည်းအခက်အခဲကတော့ကျွန်တော်တို့အများကြီးပဲပေါ့ဒီခါလေပုံလမ်းပြောက်တဲ့အထီတောင်လို့ခံစားမှုရှိတယ်ဒီစီကတော့ပုံခံစားမှုကိုကိုကပုံပေါ်ရတဲ့လူမျိုးဆိုတော့လမ်းပြောက်တဲ့ခံစားမှုမျိုးဆုံးရှုံးတဲ့ခံစားမှုရှိလေအဲ့ဒီဟာနဲ့နှိစက်တဲ့ဒီကမျိုးတွေပြည့်
ဖြစ်တယ်ဟုတ်ပုံကသူ့ကိုဖန်တီးဖို့ပဲကြိုးစားရဲ့နဲ့ကြော်ဖက်လာခဲ့ပါအီမိုရှင်ဆိုတော့ကလူတိုင်းကလူမှာအဲ့ဒီစိတ်ခံစားမှုကရှိနေကြတယ်ကိုစိတ်ခံစားမှုကိုကိုယ်ပ္ပစီကနေတဆင့်မြင်သွားရင်ဒါဟုတ်ကဲ့ပါကျွန်တော်စိတ်ထဲမှာကျွန်တော်ခံစားရတဲ့ဟာပြီးတော့ကျွန်တော်လက်ရှိကျွန်တော်ပတ်ဝန်းကျင်မှာဖြစ်ပေါ်တဲ့ဟာတွေကိုပဲဆွဲလာတော့တယ်ကျွန်တော်မြန်မာလည်းပါ
one of the best gallery lieutenant in the general young one. Some point there, you know, Ribbonet member, and then I look at all. In the town, the general Nanga, who love taking a point there, Kalawa, HMA, General Pugario, Nanga, Expo, Lubo Raja, River, and Unipede, Pino, General Dole, Quinlan, and Yaibo, I do it, General Ribbonet, Lulore, Hama, the girl, Midazu, Sekema. ဒီနောက်ချက်ရှိလောလောလာကိုဖန်တီးညာဖန်တီးရတယ်လဲသူကတော့ကျွန်တော်တို့ promote အများကြီးလုပ်ပေးနိုင်တဲ့အတွက်ဒီဘက်နဲ့လောလောအရင်အချင်းပြေပြောတယ်ချင်းလေးတင်ပါတယ်